လာပါရှင်ဒီနေ့မမေကတော့ငရက်စီပြန်ဟင်းလေးချက်ပြမှာဖြစ်ပါတယ်ရှင်အရင်ဦးဆုံးကျွတ်တွန့်ပြူချင်းညုတ်ဒီခွဲချန်လေးကိုကြည်ညမ်းနေအောင်ထောင်းပါမယ်ရှင်စီထည့်ပါမယ်စီပူလာရင်စနွင်းထည့်ပါမယ်အဲ့ဒါပြီးရင်တော့ထောင်းလာတဲ့ခုနကျွတ်တွန့်ပြူလေးတွေကျွတ်တွန့်ပြူထောင်းစီနေတက်ပါမယ်အဲ့ဒါလေးဒီညီညီအောင်တန်းလာပြီဆိုရင်တော့ခရမ်းချင်းဒီထည့်ပေးပါမယ်ရတာကိုလိုတလို့စားအချုံမုတ်စင်တီလို့ထည့်လို့ရပါတယ်ရှင်ဒီနေ့ကတော့အရသာလေးနည်းယူခဲ့ချင်တာကြောင့်ပဲငက်မြာရည်လေးအနေနဲ့ထည့်ပါမယ်ရှင်ရမ်းချင်းဒီညိုလာပြီဆိုရင်တော့ငါးစားနဲ့လေးကိုထည့်ပေးပါမယ်ရှင်ငါးနူးအောင်လို့ရေအနှဲငယ်ထည့်ပေးပါမယ်ရေစူလာတဲ့အထိအဖုံးလေးခဏအုပ်ပြီးတော့တည်ပေးပါမယ်ရှင်ရှင်ပြုံးလေးကြိတ်တဲ့အတွက်မကြီးမဲ့ရေလေးနှစ်စုံလောက်ထည့်ထားပေးပါမယ်ညုတ်ဒီစိမ်းလေးနဲ့ထည့်ပေးပါမယ်မွေးလေးပြောင်းပြီးတော့ရပြီဆိုရင်နည်းနည်းလေးနဲ့နောက်ဆုံးမှဆုံးတက်မှာနည်းနည်းလေးအုပ်လိုက်မယ်ပေါ့နော်ဆိုရင်အရင်စားကောင်းတဲ့ဒီလိုချင်းနဲ့ငန်းစီပြန်ရင်းလေးတစ်ခွက်ရအားလုံးလေးစားလက်ချက်ကြည့်ဖို့ပြောပြစီရှင်ဗီဒီယိုကိုဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်အားလုံးပဲ bye bye